你看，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 
我不认。要没有看不透的，进来呀，来来。要这里没看不透的，他连忙倒他，看不透的。不收工了。那么，从阿布来到你那屋，哎呀，没地方可住了，你那屋没ปรมาเวดีโลนูตากิดาตากิดาดีโลนูเตลีโรไหนมาบาร์เลยตากิดาเพื่อไหนมาบาร์เลยแต่เลี้ยงเพื่อชาวบาร์เลยโอเคจะนอนมาเล้ามาคุยไปลูกเดียวสวยไปนี่ดาวบ้าเปล่าฮึ่งตรงนั้นเลยนะบ้านเนี่ยฮึ่งตรงอ่ะยังมาสุดาดาวแฟนไปกันเลยนะบ้านเนี่ย
အပေးမြန်မာစစ်ဘာသာတော ကလားလေးပါဟုတ်ပါတယ်ကြာဒီဘွားရောဒီဘွား open ဆိုတော့ချုပ်နေပါပါလေးဖွင့်ရင်အနိုင်တွေတွေ့ရမှာပဲပထမဘွားဒီလုံးတော့ဇာကိတာဖွင့်နေတော့ပါလေခင်ဗျာလေးမိုးရတော့ကောင်းနေပါခင်ဗျာစပါပြီခင်ဗျာวันละบาโอเคบากูမျိုးกูออกนี่โอเคบาดูละบาตรีละบาตรีละบาไดอ่ะแม่ไม่ไปบ่าวป้องมาบ่าวเด้เล็ด3
သရီးပါ2သရီးပါမလို့ဖေခိုင်းလိုက်လေ2သရီးပfight 3 ပါ fight 3ပါ fight 3 delay point ပါပါ okay ပါကိုအောင်စီကျူရေးဒီပွဲကအဖွင့်ပွဲဆိုတော့ point power တွေရောချုပ်တွေရောအားပြိုင်တာပါfight 3ပါ fight 3ပါနေလိုက်ရစားပြီလားအောင်နေလားညနေနေ့လုံးစားမယ်ဆိုလိုက်ဘူးလားဘတ်တက်ပါတယ်4 5ပါ5 4ပါ5 4ပါ4ပါမတ်တက်ပါတယ်ဟောရေငါဘုရားပါဘုရားခြေတော့ပါသူပြည်နေတယ
ပါတယ်လေဒီတော့ကောင်းပါလို့ညာချေသားလေးတော့ပြန်လို့ဆက်ဖို့ပါဆက်ဖို့ပါโค้ชบาโค้ชบาเนี่ยปัดมานี่ไลน์เนี่ยไม่ได้ครับเซฟโฟบา7 4ပါ7 4ပ跳前拖雷
ဟုတ်မင်းစိုက်ကြိုက်ထုအမကြီးမထုဟိုရေတော့ก็รอเนี่ยทีนี้ก็รอเนี่ยรอเนี่ยรอทําหน้าเลยก่อนเฮ้ยเนี่ยเฮ้ยlevel 5 ba okay ကိုမျိုးရေကျေးဇူးပါ level 7ပLevel 7 ba. Kone kone. Kone kone.တယ်ကဟိုဘက်ကပါကိုယ်ကျရမင်းတို့ကမင်းတို့ကစိတ်ပြင်းပြီးဆိုနိုင်အောင်ဆိုနိုင်ပြီးပါမင်းတို့ကစကားပြောဟုတ်တယ်ကြီးလေးပါဘယ်လိုလဲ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 ဘယ
ဒါဒီလုံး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 ဒီလေးစိုက်တာရဲ့ဘိုးလေးစိုက်နာထုတ်ရှင်ရေမထုတ်တတ်ဘူးဟာဒီလုံးဒီဘိုးလေးဟမ်ကြောက်ရိုးလေးထိုးရမယ်ဖိုက်တာရဲ့ရှေ့ထုတ်ရှင်လေးထိုးရဲဒီလိုက်ဒီဘိုးလေးဘေဘီရောဆောက်ရအဲ့ဒီဘိုးလေးမရေကွာရရကြောင်းချက်တော့ဘွဲမှာတော့အဲ့လိုကြည့်ရှိမလားဘောအဲ့လိုကလေးတွေလေးကားသေးတယ်ဟုတ်ကဲ့ဆက်ရတော့မှာအဲ့တော့ရှုံးနေပါဦးတမ်းပြီလားရမင်းတို့ရမင်းတို့လည်းတိုင်မင်းအောင်နေပြီလားအဲ့တော့တဘောပေါ့လားဖိုက်တာရဲ့ကြောက်ဖိုက်နာဖိုက်တာရဲ့ဖိုက်နာလေးကိုထုတ်ရှင်းလေးပြိုးသားမှာမင်းရလားတော့ဒီစင်နဲ့ဒီစင်မနိုင်တဲ့အကြောင်းမှမရှိဘူးတိုင်မှန်ဝါပြီးတွေ့လိုက်ရအောင
ဟုတ်နိုင်ပါဟုတ်နိုင်ပါဖြောက်ချင်းထိုးခိုင်းလေပါတယ်ဗျโอเคတန်လင်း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 ရတပွဲတာဂီရတပွဲတရေပွဲဖြစ်သွားပါတယ်ဒါကမင်းမောင်းသားမလားကျေးဇူးတင်ပါတယ်ဗျ